How to create Facebook page. ဖုန်းနဲ့ Facebook page ဘယ်လိုထောင်မလဲ bonus အနေနဲ့ setting ပါချိန်ပြထားပါတယ်အားလုံးပဲမင်္ဂလာပါ idea knowledge share မှာပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့ IDK ပါဒီနေ့မှာတော့ကျွန်တော်တို့ Facebook page ကို mobile phone နဲ့ဘယ်လိုထောင်မလဲဆိုတဲ့နည်းလေးကိုပြပြပေးသွားမှာဖြစ်ပါတယ် bonus အနေနဲ့ကျွန်တော် setting တွေပါချိန်ပြပေးထားပါတယ်ဒီမှာအကြောင်း၃ကြောင်းပါမေးဆိုရင်ဒီမှာအကြောင်း၃ကြောင်းရှိလိမ့်မယ်เนาะဒီအကြောင်း၃ကြောင်းတစ်ချက်ကိုသွားမယ်ဒီမှာ Facebook PAGS page ဆိုတာဒီမှာbutton လေးရှိရပါเนาะ okay အဲ့ဒါလေးကိုမေးဆိုတော့တစ်ချက်လောက် page ဆိုတာလေးကိုနှိပ်လိုက်ပါเนาะဟိုကစသလာချင်းအသစ်ထောင်မှာဖြစ်တဲ့အတွက်ဒီ create ဆိုတာလေးနှိပ်ရမယ်ပေါ့เนาะ okay create ဆိုတာလေးနှိပ်เนาะokay create လေးနှိပ်ပြီးသွားပြီဆိုရင်ဒီမှာ get start ဆိုပြီးတော့နှိပ်ရမယ်ပေါ့เนาะဒီမှာကျွန်တော်တို့ what do you want to name this page ဆိုတဲ့နေရာမှာမေးဆိုတော့ကိုယ့်ရဲ့ name ထည့်ပါကျွန်တော်ဒါလေးတစ်ချက်လောက်ရေးကြည့်မယ်เนาะဒါလေးရမရကျွန်တော် name လေးကိုကျွန်တော်ရေးကြည့်မယ်เนาะ NAST name လေးနှိပ်ကြည့်မယ် okay ဒီနေရာမှာဒါမရဘူးလို့သူကပြောတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ Facebook page ကသူက organization နာမည်တစ်ခုဖြစ်ရမယ် brand နာမည်တစ်ခုဖြစ်ရမယ်ဆိုပြီးသူကပြောတာပေါ့เนาะ page ကပေါ့เนาะကျွန်တော်တို့ခုနောက်တော့ကရေးလိုက်တဲ့ဟာကြီးက brand နာမည်လည်းမဟုတ် page နာမည်လည်းမဟုတ်ဒီတိုင်းစကားစုပုံစံဖြစ်နေရပေါ့เนาะ okay IDK မြန်မာလို့ကျွန်တော်ရေးကြည့်မယ် NAST name လေးနှိပ်ကြည့်မယ်ဒါဆိုရင်ရသွားပြီပေါ့เนาะဒါကတော့ category ရွေးခိုင်းတာပေါ့နော်ကျွန်တော်ရဲ့အခုလောလောဆယ်ထောင်လိုက်တဲ့ IDK မြန်မာ page ကဘာလုပ်ပေးတဲ့ page လဲပေါ့နော်ဈေးရောက်တဲ့ page လား personal blog လုပ်တဲ့ page လားဒါမှမဟုတ်တခြားစီးပွားရေးလုပ်ငန်းလုပ်တဲ့ page လားဟို online shopping လုပ်တဲ့ဆိုရင် SHOP short ဆိုပြီးကျွန်တော်ဒီမှာလိုက်ရှာလိုက်မယ်ပေါ့နော် short နဲ့ပတ်သက်တာတွေတွက်လာမယ်နော်ဒီမှာ shopping service ဆိုပြီးလည်းရှိရပေါ့နော်ဒီမှာ shopping service လေးရွေးလိုက်မယ် okay ပါအဲ့ဆိုရင်ကျွန်တော်တို့ကသူကcategory က3ခုအထိရွေးလို့ရတယ်ပေါ့နော်3ခုအထိရွေးလို့ရတယ်ပြီးရင်နောက်ပြီးဆိုတော့ NAST next လေးရွေးပါโอเคနော်မင်္ဂလာပါ Facebook page နဲ့ပတ်သက်တဲ့သင်တန်းလေးတစ်ခုနဲ့မိတ်ဆက်ပေးကြပါမယ်ကျွန်တော်တို့ idea knowledge share နေပြီးမှ Facebook page administration ဆိုတဲ့ online class လေးတစ်ခုဖွင့်လှစ်ထားပါတယ်ဒီသင်တန်းကဘယ်သူတွေအတွက်ရည်ရွယ်တယ်လဲဆိုရင် Facebook page အကြောင်းဘာမှမသိတဲ့သူတွေ Facebook page နဲ့အလုပ်လုပ်နေရတဲ့သူတွေ Facebook page အကြောင်းနည်းပညာပိုင်းအစုံလင်သိကျင်တဲ့သူတွေအတွက်ကျွန်တော်တို့ရည်ရွယ်ပြီးတော့ပြုလုပ်ထားပါတယ်။သင်တန်းတက်ပြီးသွားရင်ဘာတွေရမလဲ။ Facebook page အကြောင်းကိုဘာမှမသိတဲ့သူဆိုရင်တော့မှ page ထောင်တာကနေစပြီးတော့ page မှာပါတဲ့ tools တွေ text တွေနဲ့ page setting ပိုင်းအစအကုန်ကြမ်းလုပ်တတ်သွားမှာဖြစ်ပါတယ်။ Messenger auto reply ပြန်တဲ့နည်းတွေ comment auto reply ပြန်တဲ့နည်းတွေနဲ့ဒါထက်ကောင်းတာကတော့ Messenger chatbot ထည့်တဲ့နည်းတွေပါသိရှိသွားမှာဖြစ်ပါတယ်။အဲ့ဒါပြင် page like and follow ကမြန်တက်စီမဲ့ဆောင်းရန်ရှောင်းရန်တွေနဲ့အကြံပေးချက်တွေပါသိရှိသွားမှာဖြစ်ပါတယ်။ page တစ်ခုအောင်မြင်ဖို့အတွက်အထောက်အကူပြု application အသုံးပြုတဲ့နည်းတွေပါသိရှိသွားမှာဖြစ်ပါတယ်။သင်ခန်းစာဗီဒီယိုပုတ်ရေ50ကျော်ပါရှိပါမယ်။သင်တန်းကြီးအနေနဲ့ကတော့သင်တန်းအသစ်ဖြစ်လို့အခုလာအပ်မယ်ဆိုရင်သင်တန်းကြီး3000နဲ့တက်ခွင့်ပေးထားပါတယ်။သင်တန်းကိုစိတ်ဝင်စားတဲ့သူတွေအနေနဲ့ comment မှာ link လေးချပေးထားပါမယ်။ link လေးကိုနှိပ်ပြီးတော့ကြည့်ရှုနိုင်ပါတယ်။အကွယ်လေးစာကိုဒီမှာ enter address or city ဆိုပြီးရွေးလို့ရတယ်။ဥပမာကျွန်တော်လောလောဆယ်အခုတော့ location ကိုကျွန်တော်မရေးသေးဘူး။ဒီမှာ I don't want to add an address ဆိုတာလေးကျွန်တော်ကဒါလေးနှိပ်ပြီးတော့ကျွန်တော် NAST next လေးနှိပ်လိုက်နော်။ okay ပြီးတော့ဒီမှာမိတ်ဆွေတို့ကကျွန်တော်တို့ကို page မှာပေါ့နော် website ရှိလားပေါ့နော် website ရှိရဆိုရင် website လေးကိုဒီမှာရေးလို့ရတယ်။ကဲလို့မရှိဘူးဆိုရင်ကျွန်တော် I don't have a website ဆိုတာလေး magic လေးချက်ပြီးတော့ NAST next လေးရေးလိုက်။ပြီးရင်ရောဒီမှာadd image to this page ဆိုတဲ့နေရာမှာ profile ထည့်လို့ရမယ်ပြီးရင် cover photo ထည့်လို့ရမယ်เนาะအဲ့ဒါကတော့ကျွန်တော်တို့ page logo ရဲ့ page cover ထည့်တဲ့အပိုင်းမှာကျွန်တော်ကတက်ထည့်ပြီးသွားမယ်ဖြစ်ပါတယ်လောလောဆယ်တော့မထည့်သေးဘူးပေါ့เนาะ okay ပြီးရင် DOD တန်းပေါ့เนาะ okay ပါကဲဆိုတော့လောလောဆယ်ကျွန်တော်တို့ page ကိုအောင်မြင်ထောင်ပြီးသွားပြီဒါ page ထောင်တဲ့နေရာဒါပဲပေါ့เนาะ Facebook page ထောင်ပြီးပြီဆိုရင်တော့ကျွန်တော်တို့ lower text setting လေးတွေပါချိန်ပြပေးပါမယ်ကျွန်တော်ကတော့ setting ချိန်မှာဖြစ်တဲ့ဒီထိဆုံးမှာ setting လေးကိုတစ်ချက်သွားနှိပ်ရမယ်ပေါ့နော်ဒီမှာ general ဆိုတာရှိမယ် general ဆိုတဲ့ဟာလေးတစ်ချက်လောက်နှိပ်ကြည့်မယ်နော်ပြင်ပေးရ favorite က true မဟုတ်ပါဘူးဒီအောက်မှာလာမယ့်ဟာတော့ messenger မှာ true ပါအဲ့ဒီမှာကျွန်တော်တို့ messenger မှာဆိုရင် on ပေးရမယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့ page ကိုလာပြီးတော့ customer တွေလာပြီးဆက်သွယ်မှာပေါ့နော် page က messenger ကနေဆက်သွယ်မှာဖြစ်တဲ့အတွက် on လေးလုပ်ပေးထားပါလုပ်ချင်ဆိုလဲ off ထားလို့ရတယ်ပေါ့နော် on နဲ့လုပ်ထားမယ်ပြီးရင်ကျွန်တော်တို့ကဒီ allow post and story sharing to story ဆိုတာကတော့ကျွန်တော်တို့ page က share လိုက်တဲ့ post တွေ story တွေကိုတခြားသူတွေကသူတို့မှာပြန် share ခွင့်ပြီးတော့ story အနေနဲ့ share ခွင့်ဒါလေးတွေကိုကျွန်တော်တို့ကခွင့်ပြုလားပေါ့နော် on လုပ် on off လုပ်ထားပေါ့နော်အဲ့ဒါ basically တက်လို့လုပ်ရတယ် on လုပ်ရင်လုပ် off လုပ်ရင်လုပ် on ဆိုရင်တော့ share ခွင့်ရှိမယ် off ဆိုရင် share ခွင့်မရှိဘူးဒါပေါ့နော် on လေးပဲလုပ်ထားပါနောက်တစ်ခုကတော့ကျွန်တော်ဒီမှာဒီမှာ remove page ဆိုတာရှိမယ် remove page ဆိုတာဘာလုပ်တာလဲဆိုရင်ကျွန်တော်တို့ page ကိုdelete လုပ်တာပါ permanently delete လုပ်တာပါကိုယ့်ရဲ့ page ကို
ကိုကမလို့ကျွန်တော်ကိုဖြတ်ချင်တယ်ပေးတိုင်းဖြတ်ချင်တယ်ဆိုရင် page ကို delete လုပ်ပလိုက်လို့ရတယ် delete လုပ်လိုက်ရင် page ကလုံးလုံးပျောက်သွားလိမ့်မယ် Facebook ပေါ်မှာမရှိတော့ဘူးပေါ့နော်နောက်တစ်ခုကကြတော့ page visibility ပေါ့နော် page visibility ကဘာကိုပြောတာလဲဆိုရင်ကျွန်တော်တို့ Facebook page ကိုတခြားသူတွေကမြင်ရမမြင်ရပေါ့နော်ရှာလို့ရမရရှာလို့မရရအဲ့လိုမျိုးပုံစံပေါ့နော်ဒီမှာ public ဆိုတာလေးကိုနှိပ်ပေးရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ public မလုပ်ဘဲနဲ့ unpublic နှိပ်ထားမယ်ဆိုရင်ကိုယ့်ရဲ့ Facebook page ကိုဘယ်သူမှရှာတွေ့မှာမဟုတ်ဘူးဘယ်သူမှလည်းဝင်ကြည့်လို့ရမှာလည်းမဟုတ်တော့ဘူးပေါ့နော်ပျောက်နေလိမ့်မယ် Facebook ပေါ်မှာပျောက်သွားလိမ့်မယ်ဒါကဖြတ်တာလည်းမဟုတ်ပေါ့နော်ဒါလေးလောက်တာလည်းမဟုတ်ဘဲနဲ့ဒါ Facebook page visibility ကိုသူက unpublic လောက်ထားလို့သူကပျောက်နေတာဖြစ်တယ်ပေါ့နော်လောလောဆယ်တော့ကျွန်တော်တို့ public လေးနှိပ်ထားရမယ်လုံးဝ public နှိပ်ထားရမယ်ပေါ့နော် public မနှိပ်ထားရင်ဘယ်သူမှတွေ့မှာမဟုတ်ဘူးပေါ့နော် Okay နောက်တစ်ခုကတော့ similar page suggestion ကတော့ကိုယ့် page ကိုဝင်ကြည့်မယ်ဆိုရင်ကိုယ့် page လေးထဲမှာပေါ့နော်ဝင်ကြည့်တဲ့သူတွေကတခြားကိုယ့်လိုမျိုး page လေးတွေကိုပြပေးမလားပေါ့နော်ပြပေးမယ်ဆိုရင် on လောက်ထားဒါမှမပြပေးဘူးဆိုရင် off လောက်ထားပေါ့နော် Okay နော်နောက်တစ်ခုကကြတော့ဒီမှာ page update ကပေါ့နော် page update ကကြတော့ကို page post တင်လိုက်တိုင်းမှာကိုယ့်ရဲ့ page လေးထဲမှာဝင်ပြီးတော့ update လုပ်ပေးမလားပေါ့နော်ဒါကတော့ on လုပ်ပေးထားပါ off မလုပ်ပေးနဲ့ပေါ့နော် on လုပ်ပေးထားပါအများတန်း up to date ဖြစ်နေမှာကောင်းတာပေါ့နော်ကိုကပေါ့နော်ကိုယ့်ရဲ့ page လေးอ่ะပေါ့နော် Okay ပါဒါကတော့ကျွန်တော်တို့ mobile မှာပါတယ် mobile ပုံစံမှာပါတယ် city လေးတချို့ပေါ့နော်ဒါလေးပါပဲ computer version မှာကြတော့ပေါ့နော်ဒီ general မှာကိုပဲအများကြီးရှိရပေါ့နော်အများကြီးမှအများကြီးရှိသေးတယ်အစောတိကြည့်ပြီးလို့အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်